လာပါပရိသတ်ကြီးရေအခုတခါမှတင်ဆက်ပေးမှာကတော့ပရိသတ်တွေမသိသေးတဲ့ထွန်းရာဘူးရဲ့သားအောင်ဘူးနဲ့ခိုင်သိန်းကြီးရဲ့တမီစန့်ထေတာဦးရဲ့ပတ်သက်မှုလေးအကြောင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်พี่သူတွေချစ်ကြတဲ့တ িয়োগ ဆောင်မင်းသမီးကျော်လေးခိုင်သိန်းကြီးရဲ့တမီကျော်လေးစန့်ထေတာဦးကတော့အနုပညာလောကတွင်လှုပ်ရှားရင်းပရိသတ်တွေရဲ့ချစ်ခင်အားပေးမှုကိုအသိပ္ပာယရှိထားတာဖြစ်ပါတယ် ထိတ်ထိတ်လေးကလက်တလုံးမာတော့အနုပညာလှရှာမှုတွေမရှိသေးပဲသူမရဲ့နေအိမ်မှာပဲမိသားစုနဲ့အတူအေးချမ်းစွာနေထိုင်ရဲရှိနေတာလဲတွေ့ရပါတယ်ထိတ်ထိတ်လေးဟာထရိတ်ရာဘူရဲ့သားနဲ့တငယ်ချင်းတွေဖြစ်တာကြောင့်အားလျက်တွေမှာတငယ်ချင်းများတွေ့ဆုံရင်းပျော်ရွှင်စွာစော်ကားလေးရှိတာဖြစ်ပါတယ်မစာသေးခင်ကတော့ဆန်ထေတာဦးရဲ့ Instagram Story မှာဗီဒီယိုလေးတစ်ခုတင်လာတာတွေ့ရပါတယ်ဒါလေးကတော့ လဲရှောင်းနေရင် post တွေအပြည့်အပြင်ပေးနေတဲ့ထိတ်ထိတ်လေးရဲ့မူရလေးကိုထွေ့ရာဘူရဲ့သားအောင်ဘူကဗီဒီယိုရိုက်ပြီးမှတန်းတင်လာတာဖြစ်ပါတယ်။ဒါအပြင်အောင်ဘူရဲ့ golf ရိုက်တဲ့ပုံစံကိုလည်းဗီဒီယိုရိုက်ပြီးမှတန်းတင်ထားတာလည်းဖြစ်ပါတယ်။ပရိသတ်ကြည့်ကြည့်ရှုခံစားနိုင်ဖို့ဗီဒီယို file လေးကိုအခုလိုပဲတင်ဆက်ပေးလိုက်ရပါတယ်။